အားလုံးပဲမင်္ဂလာပါခင်ဗျာတင့်အတွက် YouTube Channel မှာကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမှာကတော့ဆရာခင်မောင်ဆိုးရေးသားတဲ့သမိုင်းတဲကထူးရင်တဲ့အကြောင်းပဲဖြစ်ပါတယ်1980ပြည်လွန်နေ့တရက်ပြည်သူ့မုတ်တိုက်အပေါ်တက်စားတော့ဆိုင်ထူးရင်တဲ့ရဲ့အမေအိမ်နဲ့လူတိုင်းကြည်နူးဝမ်းနဲ့နေခဲ့တဲ့နေ့ရက်များသူနဲ့ပထမဆုံးရင်းနှီးတဲ့နေ့ကျွန်တော်တို့အရက်တူတောက်ခဲ့ကြတယ်အရက်တောက်တာကိုဂုံယူပြီးပြောနေတာမဟုတ်ပါဘူးလူတစ်ယောက်ရဲ့အကြောင်းအမှန်တိုင်းကျွန်တော်သိတယ်လို့ဂုံပြုတ်ဖို့စူးစမ်းနေတာပါစာနယ်ဇင်းလောကတဲကိုကျွန်တော်ကင်မရာတစ်လုံးနဲ့အနှိမ်ခံထိုးဖောက်ပြီးနေရာငငယ်လေးတစ်ခုရလာစားကလာစာနယ်ဇင်းလောကဆိုတာထက်အမှုပညာတဲ့တွေအကြောင်းရေးသားရိုက်ကူးရင်းလမ်းဘေးကနေတဆင့်မြင့်လာတဲ့ဘဝကိုတိဆောက်နေခြင်းအဲ့ဒီတုန်းကစုလီဖျားလန့်နဲ့ဘိုချုပ်အောင်ဆန်းလမ်းတော့ကပြည်သူမုတ်တိုက်အပေါ်ထက်ဟင်းလင်းပြင်မှာညနေတိုင်းဘီယာရောင်းတယ်25ချက်ပေးရင်ဘီယာပလင်းကြီးတစ်လုံးငမုတ်ကြော်တပကံနဲ့အတူတလက်မလောက်ဖြက်ရှိပြီးနှီးပြားတာတာခပ်ပါပါ cheese ဒိန်ကဲအချက်လေးစေပြားလောက်ပါတဲ့လက်ဖိတ်ရည်ပကံပြားတစ်ခုရတယ်တွဲရောင်းတာနော်ကျွန်တော်တို့ပတ်စံမရှိရင်ဘာမှမတောက်ဘူးနည်းနည်းရှိလာရင်နည်းနည်းများများရတဲ့နေ့များများတောက်စားကြတယ်တခါတရံများသွားတခါတရံတော့လဲစကားပြောတွေးတော်ကောင်းယုံများအဲ့ဒီညနေကထုတ်ဝေသူထံကငွေနည်းနည်းရလာတယ်မဟေတီကလားပုံရိပ်ကလားတော့ကျွန်တော်မမှတ်မိတော့ဘူးကျွန်တော်ကငွေရတဲ့နေ့ဆိုရင်မိသားစုအတွက်ခေါက်ဆွဲကိတ်မုတ်စတာလေးတွေဝယ်ပြီးအိမ်ပြန်နေကြဒီနေ့တော့စောနေသေးတာနဲ့ပြည်သူမုတ်တိုက်ရောက်သွားရောမစီမဆိုင်ပြည်သူမုတ်တိုက်အကြောင်းတတိယတာလေးတစ်ခုကြုံတုံးပြောချင်ပါသေးတယ်အဲ့ဒီတုန်းကပြည်သူမုတ်တိုက်မှာမင်္ဂလာဆောင်လဲလက်ခံတယ်အင်းအားလေးကန်တော်ကြီးစထရန်မတက်နိုင်သူတွေအတွက်ဆိုပါတော့မြမရင်ကျေးမှုမှာခမ်းမတစ်ခုနဲ့မင်္ဂလာဆောင်မှတင့်တော်တယ်ဆိုတဲ့အယူဆဖုံးလွှမ်းနေတဲ့ကာလအဲ့ဒီမှာသူတို့သားနဲ့သူတို့သမီးအပေါ်ထက်ကနေခမ်းမဆောင်ရှိရာအောက်ထက်ကိုတလန်းချင်းဆင်းလာတဲ့အခါတိုင်းခမ်းမကြီးတွေကနေတလောကလုံးကြားအောင်ဖွင့်တဲ့တခြင်းသဘုတ်ရှိတယ်ဗျဒေါက်တာဇီဘာကိုရုပ်ရှင်တွေကဇက်ဝင်တခြင်းဆမ်မွေးမိုင်လက်အချစ်ကြီးမင်းဘယ်ရောက်နေလဲဆိုတဲ့တခြင်းပါဘဲနဲ့ဗျာကျင်စာဦးဇနီးမောင်နှံဘဝတခုစတင်တဲ့ကာလမှာလင်မယားကွဲပြားချစ်သူတွေဂလင့်ကစားဘဝတွေပြတ်တဲ့အကြောင်းလွန်းလွန်းဆွတ်ဆွတ်တခြင်းကိုဖွင့်လေးရှိတာဘာကြောင့်လဲစဉ်းစားမရတိုင်းကျွန်တော်တော့ရယ်မိတာပါပဲထားပါတော့ကျွန်တော်စပွဲမှာထိုင်ပြီးဘီယာရောက်ခါစားရှိသည်မျက်စောင်းထိုးစပွဲတခုမှာထူးအိမ်နေငှက်ကြီးခေါ်ကိုငှက်နဲ့သူ့တငယ်ချင်းတယောက်လာထိုင်နေကျွန်တော်ကတယောက်တည်းကျွန်တော်တို့ချင်းဘားလန်းနဲ့အနော်ထာလန်းတစ်ခွက်ကလမ်းတွေပေါ်မှာလူချင်းတည်ပြီးဖြစ်ပေမဲ့တခါမှရင်းနှီးနှီးမပြောဘူးခဲ့အပြန်လန်နှုတ်ဆက်ရင်သူတို့ဝိုင်းကိုလာပါဆိုတာနဲ့ရောက်သွားရောကျွန်တော်ကစတယ်ကျွန်တော်ဘီယာကိုကြိုက်တာထမ်းရင်နဲ့တူလို့ဗျနှက်ကလည်းသဘောတူတယ်ကျွန်တော်ကဆက်တယ်တကယ်တော့ကျွန်တော်တို့ကမီးတောက်လေးများအခုချိန်ချလိုက်ရရင်သိကောင်းပါပဲဗျနှက်ကကျွန်တော်ကိုစိုက်ကြည့်တယ်ဟာအခုတကယ်ပြောတာလားတဲ့ဟာတကယ်ပြောတာပေါ့သူတို့နှစ်ယောက်ကရဲတယ်ဘာဖြစ်လို့လဲနှက်ကအဲ့ဒီမှာပြောတယ်အဲ့ဒီရက်ဟာသတင်းကျွတ်ကာလမြို့တွေရက်ွက်တွေမှာစတေရှူးတွေအပြိုင်ကျင်းပါတဲ့ကာလပါကျွန်တော်ကိုပကိုးရွှင်နှင်းစီနှစ်တွေကြာပြီမို့ကျွန်တော်မှတ်မိတဲ့အမိမှားနိုင်ပါတယ်တူကချူကပါလို့ပြောပါတယ်ဆက်လက်ခုံပိုင်ရှင်တငယ်ချင်းကဒီညနေလာဖို့ဖိတ်ထားတဲ့အကူရသူတို့တီးဝိုင်းနှားထားတယ်ကျွန်တော်ကိုလာဆိုပေးပါလို့ဖိတ်ထားတာချက်ရက်ကောင်းကောင်းနဲ့လဲအဲ့ခံပဲလို့ပြောတယ်ကျွန်တော်လဲတယောက်သေးသွားရမှာဆိုတော့ပြင်းနေလို့ဒီဘဲနဲ့သူ့တငယ်ချင်းကိုမင်းငော်ပြီးလမ်းမှာအဲ့ဒီကိစ္စပြောလာတာဗျအကူလိုက်မယ်ဆိုရင်တော့တုံးရောက်ဖြစ်သွားပြီဟဲဟဲဘလို့လဲကျွန်တော်မှာမကောင်းတဲ့အကျင့်တစ်ခုရှိတယ်အဖော်ကောင်းရင်ငရဲလိုက်ခြင်းတယ်
ကဲသွားမလားအခုကျွန်တော်တို့၃ယောက်တယုတ်တန်းမှာရှိတဲ့ဘကိုးကားဂိတ်ရောက်သွားကြဟိုင်းလက်ကားစပယ်ယာကအောက်ထပ်ပြေးနေပြီအကိုတို့လိုက်ရင်ခေါင်းမိုးဝတက်တော့တဲ့ထူးဝင်တင်ကိုလူသိမ့်မသိခင်ကာလဆိုတော့စိတ်ပြက်အောင်မိတ်ဆက်မဲ့သူလဲခေါင်းမိုးပေါ်မှာမရှိလွတ်လပ်အေးဆေးလေတဟူးဟူးဘီယာမူးဘူးလားမဘူးဘူးရင်လှုပ်ကြည့်အဲ့ဒီတုန်းကထောက်ချက်လွန်ရင်ဘကိုးအထိလမ်းဘေးမှာတိုက်တာအင်ဂျီကြီးကြီးမားမားမရှိလေကွင်းတွေရွာလေးတွေနဲ့ကားလမ်းတစ်ဖက်တစ်ချက်အီယာမကုတ်ကိုပင်ကြီးတွေပဲရှိရဲကျွန်တော်တို့ကားခေါင်မိုးပေါ်မှာလက်တွေကိုလေထဲစန့်တန်းကျွေးကြော်ကြတယ်နေဝင်းအစိုးရကိုဆဲကြတယ်တိုက်တိုက်ဆိုင်ဆိုင်ဗျာဒီညဟာ1962အာနာသိမ့်ပွဲညဗျကျွန်တော်ကိုနိုင်ကျင်းဟောင်းတဦးအဖြစ်ကိုငှက်ကသိပါတယ်ညနေမှောင်ရီပြိုးစပကိုးရောက်တော့ဆလစ်ခုံပိုင်ရှင်လူငယ်ကအာရဝမ်းတာမလာဘူးထင်လို့စိတ်မကောင်းဖြစ်နေတာကိုငှက်ကြီးရတဲ့အစားအတော့မျိုးစုံနဲ့တကယ်ပြင်းတဲ့ချက်ရက်ပါနေုံကြုံလို့ပြောအောင်မယ်နာမည်ကျော်အမေရိကန်ကြီးလက်အဆိုတော်ဂျွန်ဒဲဗာရဲ့သချင်းတပုတ်ထဲကစာသားတွေဖြစ်တဲ့မွန်ရှိုင်းကိုမြမတဦးကလာရောက်အောက်မှာလို့ဘာသာပြန်ဘူးတယ်အဲ့ဒါချက်ရက်ကိုခေါ်တာပါဒီမှာဈေးကြီးတယ်အရက်ပြင်းတွေဟာတက်တန်းလူလေအစိတ်တောက်များလေမှုအာမပေးပါဘူးကျွန်တော်တို့ကိုလူငယ်တွေအတုမယူပါနဲ့အခုလဲကျွန်တော်မလုပ်ပါဘူးကျွန်တော်တို့ကိုဧကန်နာကမြို့အပြင်ဘက်စလိတ်ခုံဝင်းအတွင်းမှာပါအဲ့ဒီမှာပဲညာအိတ်ဖို့လဲလူလေသေးမရှိပြင်ဆင်ပေးပါတယ်အနေငယ်စားတောက်ပြီးတော့မြို့ထဲကဇက်ခုံရောက်သွားတယ်ထူးအင်တင်ရဲ့အမေအိမ်မှာဘကိုးပရိသတ်လွမ်းလို့မဆုံးခဲ့တယ်ညာညနေမှအိမ်မက်နေရာပြန်ရောက်ကြဆက်ပြီးနင်းနေပါပါစားတော့ပြီးစကားတွေပြောကြတယ်အဲ့ဒီတုန်းကကျွန်တော်တို့ရန်ကုန်လေထန်ကုန်းတဝိုက်ပြောလို့ရှိတဲ့စကားတွေထဲမှာငှက်ပွားလည်းပါတယ်သူ့ရဲ့ပထမအဆုံးစီးရီးဖြစ်တဲ့နိုင်ဘော်ကမျက်ရည်စမြားကိုသူ့မန်နေဂျာကိုစောတစ်ကထုတ်ဝေသူလိုက်ရှာတဲ့အခါပထမအဆုံးစပယ်ဦးကိုရောက်လာတာပါစပယ်ဦးကတော့အဲ့ဒီကာလကခိုင်ထူးတူတူချစ်ကောင်းတို့နဲ့ရွှေရောင်ကာလဇပယ်ဦးကိုတန်းလွင်ကညင်းလိုက်တယ်ဒါနဲ့ညူညူတေးတန်သွင်းကရသွားတယ်မကြခင်မှာပဲအဲ့ဒီစီဒီအရန်ပေါက်သွားပြီးထူးအိမ်တင်မြမတပီလုံးနမဲကျော်လာတဲ့အခါဦးတန်းလွင်ကိုကျွန်တော်တို့ကဝင်းမင်းထွေးကြော်မင်းမောင်စသဖြင့်နောက်ပြောင်တိုင်းရဲကျဲကျဲနဲ့ဟုတ်တယ်ဗျာကျွန်တော်ကအဲ့ဒီအတန်ပါပါလေးနဲ့ဆူထားတာကိုလူတွေကြိုက်ပါမလားလို့စိုးရင်ခဲ့မိတယ်တဲ့ဒါတွေလဲကျွန်တော်တို့အဲ့ဒီညကပြန်ပြောမိကြနောက်အိယာဝင်ကြပြောပြရစီအောင်လူတချို့ကကော်ပီတချင်းရေးသူတွေကိုရောနှော့အပြစ်တင်နေတာသတိထားမိတယ်အဲ့ဒါမှားနေတယ်တိချထားကြပါဝင်းမင်းထွေးတို့သူခမိန်လှိုင်တို့မင်းချစ်သူတို့ကိုထဲ့တွေးရင်အပြစ်ထွက်ပါတယ်မနဲ့မိုးလင်းတော့ကျွန်တော်ကမိမနဲ့သမီးကိုလွမ်းနေပြီအဲ့ဒါမကောင်းတဲ့ကျွန်တော်အချက်အတုမယူကြပါနဲ့အားလုံးအိတ်ကောင်းတုံးပေမဲ့ကျွန်တော်ဂရင်ကထတာကိုထူးဝင်တင်တီးပြီးလေထဲမှာပိန်ပိန်ပပနဲ့အရေးတခုလိုကျွန်တော်နားကိုသူလွင့်လာတယ်အကိုအစောကြီးပြန်တော့မလို့လားကျွန်တော်တို့အားလုံးကိုတငယ်ချင်းကပြန်လိုက်ပို့မယ်ပြောထားတယ်တဲ့မင်းတို့အေးစိတ်အိပ်ပါကွာညကငါပြန်မလာလို့အင်္ဂလူတွေစိတ်ပူနေကြမှာကိုပြန်ပြရစီပြောလိုက်ပါကိုလူတငယ်ချင်းကိုကျေးဇူးတင်တယ်လို့ဒီလိုနဲ့သူတို့နှစ်ယောက်ကိုထားခဲ့ပြီးကျွန်တော်အိမ်ပြန်ခဲ့တယ်အဲ့ဒါက88အရေးတော်ပေါ်မတိုင်ခင်88အပြီးသူတော့ခိုတယ်ကျွန်တော်ကကလေးနှစ်ယောက်နဲ့သူတို့လိုဘဝကိုမစွန့်နိုင်ခဲ့ဆွတ်လွတ်သူတွေအတွက်ဂုဏ်ယူနေခဲ့တယ်နောက်သူပြန်ဝင်လာတယ်သူဘာလို့ပြန်ဝင်လာတယ်လဲသူနဲ့အနီးကပ်နေခဲ့သူတချို့ကကိုငှက်ဖက်ကစိတ်နာပြီး ABSDF ခေါင်းဆောင်တချို့ရဲ့အားနည်းချက်တွေအပေါ်နာနာကြီးကြီးရေးတဲ့စာတွေကိုဖတ်ဖူးတယ်သူပြန်ဝင်လာပြီးနောက်ပိုင်းပြည်လန်းကစတူဒီယိုတစ်ခုမှာတညက်နေစုံဘူးတယ်သူအတန်သွင်းနေစဉ်ရောက်သွားတော့ခေါင်းရည်ပုံးတစ်ခုနဲ့မိတ်ဆက်ပေးသေးတယ်တောက်ကြတာလူများသွားလို့ရေထိုးထားတယ်အကိုကြီးချပြားတဲ့နောက်ဆုံးတွေ့တာကတော့
ကျွန်တော်အခုနေတဲ့ဗာဂျီးနီးယားပြည်နယ်ကဲ့ရဲ့မေရီလင်းပြည်နယ်ကိုသူလာပြီးတည်ဆူခဲ့စဉ်ကနှစ်မမမိစင်ထက်မှာသူဆူအပြီးအလူအရက်နှုတ်ဆက်ရနှက်ကပျော်နေတယ်အကိုဒီရောက်နေတာကြားတယ်တွေ့ကျင်နေတာကိုလည်းမောင်ရင်နဲ့တကယ်တွေ့ကျင်တယ်ကွဒါပေမဲ့ကျွန်တော်တို့တွေ့ခဲ့မသားခင်သူကွယ်လွန်သွားပြီးကြားရတဲ့အခါညီအရင်တူဆုံးရှုံးသွားရတယ်လို့ကျွန်တော်ခံစားခဲ့တယ်ငှက်ရညီလေးတိတ်စောလွန်းတယ်အရေးကြီးပြီရာဇဝင်များရဲ့သူတို့သမီးအဓိပတိလမ်းကခြေရာများတမိုင်းတွေကဂန္ဓဝင်သချင်းတွေသူ့လိုဘသူမှမဆိုနိုင်ထိုးဟိတ်နေကိုစော်ကားရင်ငါတို့အားလုံးကိုမြမပြည်သူတရက်လုံးကိုစော်ကားတာပဲဟိဘာလို့လဲသိလားငါတို့အားလုံးရဲ့ရင်ထဲမှာထိုးဟိတ်နေဟာသူရဲကောင်းတဦးအဖြစ်ထာဝရရှိနေလို့ပဲငါတို့အားလုံးရဲ့ရင်ထဲမှာအမိအိမ်ပြန်ကျင်တဲ့အလွမ်းတွေရှိနေတယ်ကွကိုငှက်ကြီးငါနမိုနီးယားဖြစ်နေတဲ့ဂျားကမင်းကိုစော်ကားတာမခံနိုင်လို့ဒီစာနဲ့ဂုံပြုတ်လိုက်တယ်မင်းသာအခုနေရှိနေရင်တော်လန်ပြည်သူတွေနဲ့အတူရှိနေမယ်ဆိုတာငါအကျွင်းမဲ့ယုံတယ်မင်းရောက်ရဘဝကနေမင်းအင်မတန်ချစ်တဲ့မြမပြည်သူတွေအတွက်ဂုံယူနေလိုက်စမ်းပါကွာဟာမဆာ2024ခုနှစ်မတ်လ2ရက်မနက်7:26မိနစ်